မင်္ဂလာပါရှင်79 TV ကနေနေ့စဉ်တင်ဆက်ပေးနေတဲ့ Facebook တခွင်ကန်နာကနေပြောင်းလဲကြိုဆိုလိုက်ပါရယ်လက်ရှိလူမှုကွန်ရက်စာမျက်နှာထမှလူပြောများနေတဲ့အကြောင်းအရာတွေကိုရွေးချယ်ပြီးတော့တင်ဆက်ပေးသွားမှာပါပထမဆုံးအကြောင်းအရာတစ်ခုအနည်းငယ်ကတော့ပူတာအိုမြို့ကမူလာချောင်းမှာခရီးသွားဧည့်သည်တွေဟာစီမရှိကမ်းမရှိနဲ့အမိုက်တွေလွတ်ပြစ်ခဲ့တဲ့အကြောင်းကိုပြော့ပြပေးမှာပါ ဒီကြောင်းရကိုတော့ချုံနိုင်သွန်းဆိုတဲ့အကောင့်ပိုင်ရှင်ကတင်ထားတာဖြစ်ပြီးတော့တဲ့ဘုံနေတဲ့ကွာတင်ထားတာပါမူလာချောင်းမှာအမိုက်တွေလွတ်ပြစ်ထားတဲ့တဲ့ဘုံတွေကိုရိုက်ပြီးတော့တင်ထားရလဲဖြစ်ပါတယ်အခုလတ်ရှိမှာပြန်လည်မျှဝေသူပေါ့ဟာ1300ကြော်သွားပြီဖြစ်တဲ့အတွက်ကြောင့် Facebook တစ်ခွင်ကန္နာကနေပြီးတော့တင်ဆက်ပေးလိုက်တာပါ ဒီတဲ့ပုံနေတဲ့မှာဆိုလို့ရှိရင်တော့ဒီတခြားလုံးအခွန်တွေလွတ်ပြတ်ထားတာကိုလည်းတွေ့ရသလိုခြောင်းနေမှာဆိုလို့ရှိရင်လည်းအမှိုက်အခွန်တွေလွတ်ပြတ်ထားတာကိုလည်းတွေ့ရပါတယ်။ဒါအပြင်ဘီယာဘူးအခွန်တွေလူအတုံးဆောင်ပစ္စည်းတွေကိုခြောက်ပိနောက်မှာလွတ်ပြတ်ထားတာတွေကိုလည်းတွေ့ရပါတယ်။ဒီပို့ဆက်အောက်မှာဆိုရင်လည်း Facebook အုံပြုတူအချို့ကမှတ်ချက်ပြုတ်ထားတာကတော့ဒီလိုမျိုးမလုပ်တင်ဘူးဆိုပြီးတော့မှတ်ချက်ပြုတ်ထားတာတွေကိုလည်းတွေ့ရမှာပါ။ နောက်ထပ်အကြောင်းအရာတစ်ခုအနည်းငယ်ကတော့ Brexit ခွဲထွက်ခြင်းကိစ္စ UK အောင်မြင်ပြီးသွားတဲ့နောက်မှာဒီ Prime Minister ဟာဒီမြမရိုယာအောက်စီအောင်မောင်းတီးပြီးတော့အောင်ပွဲခံခဲ့တဲ့အကြောင်းကိုတင်ထားတဲ့ post ကိုပြောပြပေးပါပါတော်စီထုံးထူရဲ့အကောင့်ပိုင်ရှင်ကနေပြီးတော့ဒီအကြောင်းအရာကိုတင်ထားတာပါဒီတမ်းမှာဆိုရင်လည်း UK Prime Minister ဟာတကယ်ကိုပဲမြမရိုယာအောက်စီအောင်မောင်းတီးပြီးတော့အောင်ပွဲခံခဲ့တဲ့ပုံကိုလည်းမြင်တွေ့ရမှာဖြစ်ပါတယ် ဒီပို့စာဆိုရင်လည်း Facebook အသုံးပြုသူတွေကြားထဲမှာတကယ်ကိုရေပန်းစားခဲ့ပြီးတော့လူပေါင်း900ကျော်ဟာဒီပို့စ်ကိုပြန်လည်မျှဝေထားတာကိုလည်းတွေ့ရပါသေးတယ် နောက်ဆုံးအနေနဲ့ကတော့မန္တလေးမှာကျန်းမာရေးအ శాఖ ခံယူနေရတဲ့ဝူဟန်ကပြန်ရောက်လာတဲ့အကျောင်းသူလေးတယောက်ရဲ့မွေးနေ့ကိုမန္တလေးမြို့တော်ဝန်ကနေပြီးမွေးနေ့လက်ဆောင်အမှတ်တရများပေးပို့တဲ့ post အကြောင်းကိုပြောပြပေးမှဖြစ်ပါတယ်ဒီ post ကိုပြန်လည်တင်ထားတဲ့သူကတော့မင်းကိုကိုဆိုတဲ့အကောင့်ပိုင်ရှင်ကနေတင်ထားတာပါမန္တလေးမြို့တော်ဝန်ဒေါက်တာရဲလွင်ရဲ့စိတ်ဓာတ်ကတော့တကယ်ကိုလေးစားဥညွတ်စရာပါဗျာဝူဟန်ပြန်ကျောင်းသားကျောင်းသူတွေရဲ့စိတ်မှတ်တမ်းမှရှိတဲ့မွေးနေ့ကိုကြည်ပြီးကြောက်ရောက်လာတဲ့မွေးနေ့ပိုင်ရှင်ကိုဆေးရုံမှာမွေးနေ့ကိတ်ပို့ပေးပြီးတော့စိတ်ချမ်းမြေမှုရှိအောင်လုပ်ပေးထားတယ်ဗျာမွေးနေ့ရှင်မတ်ဆင်သစ်လင်း သေးတဲ့ဆာကိုဖတ်ကြည့်ပါအောင်ဗျာဆိုပြီးတော့သူကအဲ့ဒီ post ကိုတင်ထားတာလည်းဖြစ်ပါတယ်ဝိုင်းနေရှင်မဆင်တစ်လင်းရေးထားတာကတော့သူ့ရဲ့23နှစ်ပြည့်မွေးနေ့ပါပြီးတော့၄နှစ်မှတစ်ခါမွေးနေ့မွေးလမွေးရက်တစ်ထပ်တည်းကြာရောက်တဲ့နေ့ပါဒါပေမဲ့ဒီလိုနေ့မျိုးမှာဆေးရုံမှာသူရှိနေရတဲ့အဲ့အတွက်ကြောင့်စိတ်မကောင်းဖြစ်မိတာကတော့အမှန်ပါပဲဒါကြောင့်မလို့ဒီတိုင်းလေးပဲတာမန်တစ်နှစ်တားလေးကုန်ဆုံးသွားမယ်ဆိုပြီးတော့မွေးနေ့ရှင်ကိုယ်တိုင်ကထင်မှတ်ထားတယ်ဆိုပြီးတော့ပြောခဲ့ပါသေးတယ်ပြီးတော့မနက်9:00နာရီလောက်မှာ Judy Ron ကနေပြီးတော့ဖုံးဆတ်လာတယ်စင်တစ်လင်းမွေးနေလာတယ်ဆိုပြီးမေးပြီးတော့တဲ့မန်းမျိုးတော်ဝင်ကမေး လိုပါတဲ့အဲ့နေရာကနေပြီးတော့ငောက်ခနေထထိုင်မိတဲ့ ठी ကိုအံ့ဩသွားမိပါတယ်ဆိုပြီးတော့လည်းရေးသားထားပါသေးတယ်ဒီလိုနဲ့နေ့လည်စာစားခြင်းအကြောင်းမာတော့ Lunch box ကိုတွဲယူတော့ကျမနာမည်နဲ့မွေးနေ့စူတောင်းစာလေးရဲ့ SP Bakery ကမွေးနေ့ကိတ်တလုံးရဲ့ Cafe Hawk ကဖတ်ထုတ်ကြော Happy wife DNG က Ice cream 85ရောက်စာကိုတွေ့ရပါတယ် ပြီးတော့မွေးနေ့ရှင်ကိုတိုင်းကိုကမွေးနေ့ကိတ်နဲ့ဖတ်ထုတ်ကြော်တွေကိုအနည်းနာမှရှိတဲ့သူတွေကိုမျှဝေပေးလိုက်တယ်လို့လည်းရေးသားထားပါသေးတယ်။နောက်တစ်ခါကမန်းကလေးကနေပြီးတော့ကို့ဘူဒီလောက်ထိတော့မှခရူးဆိုင်ပေးတဲ့အတွက်ကြောင့်အရန်ကိုကျေးဇူးတင်ရပါတယ်ဆိုပြီးတော့ပြောထားတာကိုလည်းတွေ့ရအောင်ပါ။ဒီပို့စာဆိုရင်တော့အခုလက်ရှိမှာလူပေါင်း2000ကျော်ကနေပြီးတော့မျှဝေထားတာဖြစ်တဲ့အတွက်ကြောင့် Facebook တကွင်းကန္တာကနေပြီးတော့တင်ဆက်ပေးလိုက်တာပါရှင်။ Facebook အသုံးပြုသူတတော်များများကလည်းဒီကျမရဲ့အ甥ယောက်ခံယူနေရတဲ့ဝူဟန်ပြန်ကျောင်းသူလေးတဦးရဲ့မွေးနေ့ကိုဒီလိုမျိုးလေးနှွေးထွေးစာလုပ်ပေးတဲ့အတွက်ကြောင့်တကယ့်ကိုကျေးဇူးတင်ပါတယ်ဆိုပြီးတော့အမချပ်ပြုတ်နေကြသလိုမျိုးတော်ဝင်ဦးရဲ့လွင်လည်းကျမဆီပို့အတွက်ဝိုင်းဝန်းပြီးတော့အမချပ်ပြုတ်ပေးနေကြလို့တွေ့ရအောင်ပါဒီကနေ့အတွက် Facebook တကွင်းကန်နာကတော့ဒီလောက်ပါပဲကြီးစုပေးခဲ့တဲ့အတွက်ကြောင့်ကျေးဇူးအထူးပဲတင်ရှိပါသည်